ก็มันละคนละอุละชีชีคลอฮอกวอตะพะปะบาตุบาตะกอตะเคโกกะเดตะกะตะมีตะกะตะมิวลอวะตะนอนอละคอนี่คอปเลละตะคูทูโคดอตะนอนอละตะติถอชีตะมอดอชีลิบอดาอะโคดอตะนอนอละตะถะตะคูตะตวยมีริตะคิกลุคริซีมีริดอตะนอนอนี่ตะซอติมันละอูกะกลึกลุเน1969ခုနှစ်ခုနှစ်တွင်လုတ်ခဲ့သောကရင်မျိုးသားအစည်းအရုံးအားတိုက်ခိုက်သောထိုးစစ်နှင့်အတင်းအဓမ္မနေရာရွှေ့ပြောင်းခြင်းများပြီးသည့်နောက်ပိုင်းတွင်တစ်ကုမ္ပဏီများနှင့်တပ်တူတူးဖော်ရေးကုမ္ပဏီများသည်ရွှေကျင်မြစ်နှင့်မော်ဒမမြစ်ဝမ်းများတခြားသို့ရောက်လာခဲ့သည်မြေပြန့်ဒေသအခြေစိုက်မြန်မာစစ်တပ်နှင့်နီးစပ်သောရင်းကုမ္ပဏီများသည် ရွှေကျင်မြို့နယ်မှာကြံရှိနေသေးသောရွှေအပူပိုင်းတစ်မှန်များနှင့်တင့်မဟုတ်သောတစ်တောထွက်ပစ္စည်းအစရှိသည့်တဘာဝတန်ရာစာဒပစ္စည်းများကိုအလင်းမြန်ထုတ်ယူနေကြသည်မြို့ဖလာနီလန်းများအရရွှေကျင်နယ်တွင်နေကြသောရွာသူရွာသားတို့သည်၎င်းတို့၏အသက်မွေးဝမ်းကြောင့်မို့နှင့်ယဉ်ကျေးမှုလုပ်ငန်းများအတွက်မြစ်ချောင်းများနှင့်တောတောင်များကိုအားထားခဲ့ကြသည် ရွာသားများသည်ရွှေကျင်မြစ်နှင့်စစ်တောင်းမြစ်တို့အားငါးဖမ်းခြင်းရေသွဲခြင်းရေချိုးခြင်းအဝတ်လျှော်ခြင်းနှင့်တောက်တုံးခြင်းတို့အတွက်အသုံးပြုကြသဖြင့်ရင်းမြစ်နှစင်းသည်ကြေးရွာသားများအဖို့အလွန်အရေးပါပါသည်ဆက်မှုတူးဖော်နီးများမရောက်ရှိမီကမြစ်ကမ်းဘေးရွာနေဒေသခံလယ်သမားများသည်ရွှေကိုတူးဖော်ရမည်ရာသီရောက်မှတူးဖော်ခဲ့ကြသည် ရက်ခတ်မှုနဲ့သော၎င်းတို့၏ရွှေကျင်လုပ်ငန်းကြောင့်သာလျှင်မြစ်ထဲမှာဆက်လက်ငါးဖမ်း၍ရနေသေးခြင်းမြစ်ရေကိုတောက်တုံးနိုင်သေးခြင်းဖြစ်သည့်အပြင်၎င်းတို့၏သားသမီးများနှင့်နောင်လာနောက်သားများအတွက်တဘာဝအရင်းမြစ်များကိုဆက်လက်ထိန်းသိမ်းထားနိုင်သေးခြင်းဖြစ်သည် သို့သောရင်းဒေသအတွင်းစည်ရေးတိုးချဲ့မှုများပြားလာခြင်းနှင့် အကြီးအကျယ်ရွှေတူးဖော်ခြင်းတို့ကြောင့်ဒေသခံရွာသားများအကြီးအကျယ်ဒုက္ခရောက်ခဲ့ကြရပြီး၎င်းတို့၏ရိုးရာရွှေတူးဖော်ခြင်းလုပ်ငန်းနှင့်လေယာဉ်လုပ်ငန်းတို့ကိုလုတ်ကင်ခွင့်မရတော့ချေရွှေကျင်မြို့နယ်တွင်လက်ရှိလုတ်ကင်နေသောရွှေတူးဖော်ရေးလုပ်ငန်းများကြောင့်တဘာဝပတ်ဝန်းကျင်ကိုအကြီးအကျယ်ထိခိုက်စေသည်မြန်မာစစ်တပ်သည်ခရီးသွားလာခြင်းကိုတင်းကျပ်ကန့်သတ်ချုပ်ချယ်ခြင်း အတင်းအဓမ္မလှုပ်အားခိုင်းစေခြင်းရိခာနှင့်အိမ်ဆောက်ပစ္စည်းများကိုအနိုင်ကျင့်တောင်းယူခြင်းတို့ပြုသည့်အပြင်စစ်တပ်၏စီးပွားရေးလုပ်ငန်းများအတွက်မြေယာများကိုပါတင်းယူခဲ့သည်။အရင်တော့ရွာသားတွေတူတာတူတာချောင်းထဲမှာတူးလိုက်တော့ဟိုကျွင်းလေးတူးပြီးသားလို့မျိုးရက်ရက်ယူတာပဲလုပ်တယ်။ဒါပေမဲ့ဒီကုမ္ပဏီတွေဝင်လာတဲ့နောက်ပိုင်းကျတော့ဆက်ကြီးကြီးတွေသုံးလိုက်တယ်။ပိုက်ကြီးကြီးတွေသုံးလ
ပဲလဆရာဂျီတာနောက်တာတို့ဟိုဂျီအဲ့ဒီမက်ကူလောက်ခါတဲ့အဲ့ဒီအစိတ်တွေတင်တာတို့အဲ့လိုမျိုးဖြစ်လာတဲ့ကြောက်ရသူရသားနေရာဒီမှာသူတို့ရေသုံးလို့မရတဲ့အနေထားမှာရှိသွားတယ်နောက်တစ်ဆက်ထဲမှာလဲဟိုခြံတွေဘာတွေဘာပျောက်ွယ်သူတို့ပျောက်သွားတယ်ဘာဖြစ်လဲဆိုတော့ဒီစစ်တပ်တွေအစိမ်းလိုက်တာပြပြကုမ္ပဏီတွေကဟိုစစ်တပ်နဲ့ပူးပေါင်းပြီးလှုပ်လိုက်တာပြပြသူတို့အတွက်အခက်အခဲ
ဒီတခါနဲ့တော့ပြန်ပြန်မိထိခိုက်တယ်နော်